သာသနာတော်နှစ် 2559 နှစ်ကောဇာတက္ကရ 1389 ခုနှစ်တပိုရဲလာဆန်6ရက် 2016 ခုနှစ်ဖေဖော်ဝါရီလ14ရက်မန္တလေးတိုင်းဒေသကြီးပြည်ဦးလွင်ခရိုင်မရယာမြို့အမှတ်1တယေစုရက်ဆုရောမြတ်မြတ်စွာဘုရားဝေဒုဓမ္မဗိမ္မာန်တော်အတွင်းဆင်ကျင်းပပြုလို့အပ်သည်သုရောမြုမြတ်စွာဘုရားဗုဒ္ဓပူဇနီယပွဲတော်25နှစ်ပြည့်ငွေဓုထိမ့်မှတ်ဓမ္မဗိမ္မာန်တော်ကြီးဆောက်လုပ်ပြီးစီး၍ရေဆက်သွန်းချလှူဒါန်းခြင်းအခမ်းအနားအကျိုးဓမ္မသဘင်ပွဲ၌မရယာမြုအမှတ်3နယ်မြေမြုလေရဥအောင်လှိုင်ဒေါက်တင်ကြီးမိသားစုလို့ဤအမတဒါနဓမ္မဒါနဖြစ်ဖြစ်ဟောကြားအပ်သောဘုရားသမီးတော်များဤရင်တွင်စကားအပိုင်း47တရားဒေသနာတော်ဒီကနေ့ညဓမ္မသဘင်ခန္ဓာကိုရှင်ဘုန်းတော်သခင်ရှင်တော်မြတ်ဖရာဤမဟာကရုဏာကုံကိုအာယုံပြုပါတိကျူဖွဲ့ဆိုအပ်သောဝန္ဒနာပနာမအာတိတဂါထာကိုယေစုပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကပါဂောတိဟိပိယပမိယံကာလံကရွန်တော်အတိဒုက္ခရာနိခေရံကတောလောကဟိတယနာထောနမောမကာရုဏိကတတ္တသာယောနာထောဝိနိယမြာစွာတတဝါဤချမ်းသာစီးပွားလူလာတောင်းတကုံပေါင်းခါသည်ဖြင့်နာထမိညာခြင်းရှင်တော်မြတ်ဖရာသည်ကပ္ပဂုတ်တိဟိပိဂရေကဘာအေအတွက်တင်ချတို့ဖြင့်တော်လဲအပေမေယံရေတွင်တိုင်းတာဖော်ပြခြင်းငါမဆွမ်းနိုင်ပါသောကာလလေးအတိချေသိနေကဘာရှိကြသောကာလပတ်လုံးလောကဟိတယတ္တံလောကဤအကျိုးစီးပွားအလောငါအတိဒုက္ခရာဏိဥစ္စာအသက်ချင်းလဲအင်္ဂါမေတ္တာကြီးမာသမိတာနင်တထာဇနီဆွဉ္ဇကြီးဟုစေတီထဘွယ်ငါတွဲအစုအလုံးခဲ့ရင်တော်မူရောကိုကရဏတော်ဘုရားဖြစ်ရန်ဤတန်ကျုပ်ကိုအထုတော်မူရသည်ဖြစ်ပြီးခေရံလက်ချေမျက်လုံးအသက်ဆုံးလျက်နှလုံးစိတ်ဝံကိုရောဤပင်မှန်းခြင်းသို့ကတော်ဘဝဒါနံချိန်ဖျများစွာရောက်တော်မူခဲ့ရရှာလိမ့်မည်မဟာကရုဏိကသတ္တဝါများယင်ဝဲသားကဲ့သို့တနာချစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသောတသနာတသောဝိနည်းများစွာတတဝဤချမ်းသာစီးပွားလူလာတောင်းတကုန်ပေါင်းခါသည်ဖြင့်နာထမိညာထိုးရှင်တော်မြတ်ဖရာအားနမောယုတိပြောင်းပြော့မှန်ကိုလျော၍ကရောယုကျိုးရှိခိုးခြင်းသည်အတုဘဝတုစင်စစ်မသွေဖြစ်ပါစေတည်းဘုရားသမီးတော်များဤရှင်တွင်စကားအပိုင်း47ခௌတာထေရီမရဲ့ရှင်တွင်စကားကိုမှတ်သားနိုင်ချဖို့ယေဘုရားရဲ့သမီးတော်ဖြစ်ခံယူကြတဲ့မျိုးသမီးထူးချွန်သူတွေဟာမြတ်စွာဘုရားလက်ထက်တော်တော်ကမြတ်စွာဘုရားရဲ့အဆုံးအမကိုအပြည့်ဝခံယူပြီးသာသနာပေါင်းဝင်ရောက်လို့ဘိက္ခုနီဖြစ်သာသနာကျင့်စဉ်များကိုကျင့်ကြံပြုကုအထောက်ခဲ့ကြတယ်အဲ့ဒီဘုရားသမီးတော်များရဲ့အတွေ့အကြုံဘဝသင်္ကန်းစာတွေကိုသူတို့ရဲ့ရင်တွင်းစကားဖြင့်မှတ်သားနိုင်ယူကြရအောင်မှတ်သားနိုင်ယူပြီးတဲ့အခါမှာမိမိတို့ကိုယ်တိုင်ဘဝခရီးကိုလျှောက်လန်းပြီး
ဘဝလုံးမြောက်ရေးကိုကြိုးပမ်းတဲ့အခါမှာဘယ်ပုံပဲနေကြိုးပမ်းရတယ်ဆိုတာသိရှိဖို့ပေါ့ဘူးကိုယ်တိုင်ကိုဆင်းရဲကလုံးမြောက်ဖို့ရအတွက်အတူယူအားချင်းချင်ကြိုးအားထုတ်နိုင်ဖို့အတွက်မှတ်သားချင်ပါဘုရားမြတ်ဗုဒ္ဓရဲ့သမီးတော်များဟာသူတို့ရေနေကစကားများကိုထုတ်ဖို့ပြောကြခဲ့တာ ပိရိကသဗိမာထေရိကထာဆိုပြီးတော့စုပေါင်းပြီးတော့မှတ်တမ်းတင်ထားလို့ခွန်ကြီးတို့တွေခုချိန်မှာဟောပြောကြားနာခွင့်ရကြတော့ဘဝသင်္ကန်းစာအတွက်တန်ဖိုးမဖြတ်နိုင်တဲ့အသိဉာဏ်တွေကိုရရှိကြမှာဖြစ်တယ်တရားဝဲခြင်းပါပြီတရားနာတယ်ဆိုတာတန်ဖိုးမဖြတ်နိုင်တဲ့အသိဉာဏ်တွေရရှိဖို့ဒါအဓိကဖြစ်တယ်အဲကြောင့်မို့ တရားဝဲကရတဲ့အသည့်ကုအတွက်ဘဝခရီးတန်ဖိုးရှိတဲ့တိုင်းသာရှင်သုံးွယ်သင်္ကန်းစာများဖြစ်မှတ်သားကြပါဖြစ်အခုဂௌတာထေရီမလို့ဆိုတာသူကတောတိမျိုးကပုံနာတဦးရဲ့သမီးပဲသူလိုကိုလိုလူဘဝရောက်လာတဲ့အခါမှာ လူတွေဟာမတူထူးခြားချက်ကလေးတွေတော့ရှိကြသဘောအခုဒီကနေ့လူဖြစ်နေတဲ့ပုံကိုယ်တွေဟာလည်းပဲထို့တူပဲတယောက်နဲ့တယောက်တော့တူညီမှုတော့မရှိဘူးသို့တော်လူလာဖြစ်တယ်လို့ဆိုကြတဲ့ကအတိတ်ဘဝဒါနကောင်းမှုသီလကောင်းမှုဆိုတဲ့ကုသိုလ်ကောင်းမှုတွေရဲ့စွမ်းအားနဲ့လူလာဖြစ်တယ်အဲ့လိုလူလာဖြစ်တဲ့အခါမှာတခုနဲ့တခုမတူညီတဲ့သဘောတွေကပါနေတော့ဆို အသိဉာဏ်ချင်းမတူညီကြဘူးစိတ်တွေသဘောထားချင်းမတူညီကြဘူးရုပ်ပိုင်းဆိုင်ရာအခြေအနေတွေချင်းလည်းမတူညီကြဘူးစီးပွားဥစ္စာရှိတယ်မရှိတာလည်းတူညီမှုမရှိကြဘူးအဲ့ဒီလိုတူညီမှုမရှိတဲ့အချိန်မှာအရေးကြီးဆုံးကတော့ဘာလဲလို့ဆိုရင်အသိဉာဏ်နဲ့ပတ်သက်တာပို့ပြီးတော့အရေးကြီးတယ်အသိဉာဏ်ရှိဖို့ရာသိအရေးကြီးတယ်ပေါ့ ဒါကြောင့်မို့အသိဉာဏ်ဆိုတာသူ့ဘာသူရှိလာတာတော့မဟုတ်ဘူးအတိတ်ဘဝကကုသိုလ်ကောင်းမှုကြောင့်အသိဉာဏ်တွေရှိလာတဲ့ပုဂ္ဂိုလ်တွေရှိသလိုအသိဉာဏ်ကိုဖြစ်ပေါ်စေနိုင်တဲ့ကုသိုလ်ကောင်းမှုမလုပ်ခဲ့သေးတဲ့အတွက်ကြောင့်ဘဝမှာအသိဉာဏ်နေပါတဲ့ပုဂ္ဂိုလ်တွေလည်းရှိတယ်အကယ်၍အသိဉာဏ်မိမိကိုယ်ကိုနေပါတယ်လို့ထင်လို့ရှိရင် ဒီဘဝမှာအသိဉာဏ်ရှိအောင်ကြိုးစားဖို့လိုအပ်တယ်အသိဉာဏ်ရှိအောင်ဘယ်လိုလုပ်ရမလဲသူ့ဘာသူတော့ရှိမလားဘောကလူတွေကပြောကြတယ်တို့ကတော့ပါရမီမပြည့်သေးလို့အဲ့ဒီလူပြောပြီးတော့ပါရမီဖြည့်ဖို့ရကြတော့မကြိုးစားပဲနဲ့နေလို့ရှိရင်ဘယ်တော့မှပါရမီဆိုတာပြည့်လာမှာမဟုတ်ဘူးထို့တူပဲအသိဉာဏ်ဆိုတာကိုယ်အသိဉာဏ်ရှိအောင်လုပ်ရမှာဖြစ်တယ် မလုတ်ဖဲနဲ့တော့အသိဉာဏ်ဆိုတာရှိလာတာမဟုတ်ဘူးလူတိုင်းလူတိုင်းဘယ်သူမှမွေးရပါအသိဉာဏ်ရလာတယ်လို့ဒီလိုဆိုလိုတာမဟုတ်ဘူးပစ္စည်းဥစ္စာဆိုလည်းပဲချွေးနဲ့သွေးနဲ့ယင်းနှီးပြီးတော့ကြိုးကြိုးစားစားရှာဖွေစုဆောင်မှပစ္စည်းဥစ္စာဆိုတာရှိတာအဲ့ဒါလိုပဲအသိဉာဏ်ဆိုတာလည်းကိုယ့်ရဲ့ကြိုးစားမှုပေါ်မှာမူတည်တယ်ပေါ့အသိဉာဏ်မရှိဘူးဆိုပြီးတော့ရှိလာအောင်ဆောင်ဆ
Tianare, Dale, Dinan, CJ, John the Coo. Nare, Gama, Mamma, Dada, Nabi, Jan Nabi, Madata, Madata, Vidaka, Jani, Senza, Senza Vida, Letter, Chendo Muri, Lower, Edeluma, Adinian, which you possibly have. Yes, of Yaga. Don't do that, Levity, Dipinyao, Benine, Yana, I know, so that Allah got Belugi and Megon of Shireka. Teaching touch and that say, she losing, Dinian Yavare, look to the web sheet, that's all. Error teaching that say, ha, yeaches on me. Teaching that say, go, jump you, Peter, Timusra, Chipola. Mimi, ma, teaching that Sanago, Machibu, saying, Divosa, we dove. Dayamo, a cook. Yashi Tare Boalima, teaching, touching it, son up, machine, Muya, Mapshit.
မွေးပြီးတော့အတိညာရအောင်ဘယ်လိုလုပ်ရမလဲအခုလိုတရားပွဲတွေမှာတရားနာရမယ်ဒါလည်းအတိညာရခြင်းအကြောင်းပဲနောက်တစ်ခုကတရားဆောင်ဥဒ္ဓိဖတ်ရမယ်ဖတ်ပြီးတော့မှတ်သားရမယ်စဉ်းစားရမယ်ဒါလည်းအတိညာရခြင်းအကြောင်းတစ်ခုပဲနောက်တစ်ခုကတွေးတောဆင်ခြင်သုံးသပ်ပြီးတော့ကိုမသိတဲ့အချက်လက်တွေကိုတတိနားလဲတဲ့ပုဂ္ဂိုလ်ထံချင့်ကပ်ပြီးတော့မွေးရမယ်မြန်းရမယ်အဲဒီလိုမေးခြင်းမြန်းခြင်းအားဖြင့်လည်းပဲအတိညာကိုရရှိနိုင်ဒီလိုဆိုတာเนาะအဲဒီနေရာမှာဖယားလောင်းနေဟာပညာပါရမီဖြည့်တယ်ဆိုတဲ့နေရာမှာဘယ်ပုံပညာပါရမီဖြည့်တာတော့ပညာမတတ်သေးတဲ့ပုဂ္ဂိုလ်ပညာတတ်အောင်ဆိုပါစို့ပညာသင်ဖို့အခွင့်အလမ်းနဲ့နေတဲ့ပုဂ္ဂိုလ်တွေငွေချေးမတတ်နိုင်လို့ပညာမသင်ရတဲ့ပုဂ္ဂိုလ်တွေကိုပညာသင်နိုင်အောင်ထောက်ပံ့တာဟာပညာပါရမီလားသို့မဟုတ်မိမိကိုယ်တိုင်သင်ယူခြင်းကပညာပါရမီလားလို့မေးမယ်ဆိုလို့ရှိရင်ပညာသင်နိုင်ခြင်းမရှိလို့ငွေချေးဌာနမတတ်နိုင်လို့ပညာမသင်နိုင်တဲ့ပုဂ္ဂိုလ်တွေကိုငွေချေးဌာနထောက်ပံ့တယ်ဆိုတာတကယ်ကတော့ပညာပါရမီအစ်စ်မဟုတ်ဘူးအခြေအနေတစ်ခုကိုဖန်တီးပေးတာသာဖြစ်တယ်ပေါ့အေးကိုမသိတာကိုမေးတာတို့သင်တာတို့ကမှတကယ်ပညာပါရမီမေးလိုက်တာနဲ့တပြိုင်တည်းမသိသေးတာချက်ချင်းသိသွားတယ်အဲ့ဒါလို့ချက်ချင်းသိသွားတယ်ဆိုတော့ကိုအသိဉာဏ်ကိုရဲ့တဏ္ဍာမှာဖြစ်သွားပြီဖြစ်သွားလို့ရှိရင်ဒီအသိဉာဏ်ဟာပျောက်ပြက်သွားမှာမဟုတ်ဘူးစဉ်းစားကြည့်လေငယ်စဉ်တုန်းကမူလရန်ကျောင်းကနေစကျောင်းနေခဲ့တဲ့သင်တဲ့ပညာတွေမိတ်သွားတော့လေအယီချင်းဆိုတော့ရော့မသွားဘူးပညာသင်ခဲ့တဲ့အယီချင်းဟာရှိနေတာထို့တူပဲစာတော့မေ့ခြင်းမေ့မယ်အယီချင်းကတော့ပျောက်မသွားဘူးဒါကြောင့်ပညာပါရမီဆိုဒီမှာစပေကျမ်းကမှဆိုတာပညာရှိပညာရှိပုဂ္ဂိုလ်တွေထံစိတ်ကပ်ပြီးတော့အကျိုးအကြောင်းဆင်ញင်သုံးသက်မေးမြန်းပုစတာဟာမေးမြန်းသင်ယူခြင်းဟာပညာပါရမီလို့ဒီလိုဆိုလိုတယ်။ဒါကြောင့်မို့မိမိကိုယ်တိုင်ပညာသင်ယူခြင်းကိုမရှင်းလင်းတဲ့အချက်တွေကိုပညာရှိတွေထံစိတ်ကပ်ပြီးတော့မေးမြန်းခြင်း။ဆိုပါစို့မရေယာမြို့မှာဆိုရင်ကိုယ်ဝယ်စိတ်ကပ်တဲ့ဘုန်းကြီးတွေရှိတယ်။ဆရာတော်တွေရှိတယ်။သူတို့စီစဉ်ကပ်ပြီးအမတ်တမဲမနေဘဲနဲ့ကုသိုလ်ဆိုတာဘယ်လိုဟာတော့ဗျာဘယ်လိုလုံးမှကုသိုလ်ဆိုတာရတာလဲအကုသိုလ်ဆိုတာတွေကဘယ်ဟာတွေခေါ်တာလဲစသဖြင့်ကိုသိကျင်တဲ့အချက်လက်တွေမေးမြန်းတာပညာပါရမီလို့ခေါ်တယ်အဲ့ဒီပညာပါရမီရအောင်စီဖို့အထောက်ရင်ဒီဘဝမှာလုံလောက်တဲ့ပညာမရသေးရင်နောက်ဘဝကျတော့ဒီပညာပါရမီဟာတဖြည်းဖြည်းပြည့်လာမှာဖြစ်တယ်အဲ့ဒါလိုနည်းနဲ့ပညာပါရမီဆိုတာဖြည့်ရတယ်အဲ့ဒါကြောင့်မို့အခုလိုတရားနာတယ်စာအုပ်တွေဖတ်ရှုတယ်မေးမြန်းစူးစမ်းတယ်အဲ့ဒါလိုပညာပါရမီတွေရှိဖို့ရဥစ္စာရှိဖို့တည်းပို့ပြီးတော့အရေးကြီးပညာရှိဖို့ဆိုတာဥစ္စာရှိတယ်ဆိုတာဒီဘဝပဲအသုံးချကောင်းကြနိုင်မယ်နောက်ဘဝထီအောင်တော့ဥစ္စာကအခုပါလာမှာမဟုတ်ဘူးပစ္စည်းဥစ္စာလောကလူတွေကတော့စီးပွားဥစ္စာရှိဖို့ပဲကြိုးစားကြတယ်ပညာရှိဖို့မကြိုးစားကြဘူးတကယ်တော့ပစ္စည်းဥစ္စာဆိုတာတမလွန်ဘဝကိုယူသွားလို့ရတာမဟုတ်ဘူးအလုံးထားပြီးတော့သွားတာဟောဒီမရိယာမြို့မှာဆိုရင်မရိယာဝန်ကတော်ကြီးတို့ဆိုတာတစ်ချိန်တုန်းကနော်ထင်ရှားကြော်ကြခဲ့မရိယာတထေးတို့ဆိုတာလည်းတကူတုန်းကထင်ရှားကြော်ကြခဲ့တာတရှိသို့သောသူတို့ပိုင်ဆိုင်တာတွေအလုံးထားသွားအဲ့လိုထားသွားသူတို့ယူသွားလို့ရတာသူတို့လုပ်တဲ့ကုသိုလ်ကောင်းမှုကံတရားနဲ့သူတို့စီးပူအထုတ်တဲ့ပညာသာယူသွားလို့ရဒါကြောင့်မို့လို့ဥစ္စာရှိဖို့တဲ့ပညာရှိဖို့တတိထားပြီးတော့စူးစမ်းတဲ့ ਨੇ ဥစ္စာရှိအောင်လဲစူးစမ်းမှာဖြစ်တယ်ပညာရှိအောင်ကတော့မဖြစ်မနေစူးစမ်းအထုတ်အောင်ပဲဖြစ်တယ်ပေါ့ဒါရသောဘာကတုတ်တူတာလေဗတိပညာတုတ်တူတာကြားနာခြင်းနဲ့နားလည်ခြင်းနဲ့သိခြင်းနဲ့ဆိုတဲ့ဆန္ဒဟာအဲ့ဒီဆန္ဒရှိခြင်းကြောင့်ပညာအသိပညာကိုလေဗတိရနိုင်တယ်လို့ရသော်ဗျာဒီလိုဟောအဲ့တော့သိခြင်းနဲ့စိတ်မွေးပြီးတဲ့သိအောင်ကြိုးစား
အဲ့ဒါဟာပညာပါရမီတို့ဝါခြင်းအကြောင်းပဲအခုခေါင်းတာဆိုရဲအမျိုးသမီးဟာလည်းပဲတစ်ချိန်လုံးကကုသိုလ်ကောင်းမှုတွေစီးဖို့အထောက်ခဲ့လို့ကောင်းမြတ်တဲ့အခြေအနေရှိတယ်လူဝါရလူဆိုတာအခြေအနေကောင်းနေရှိကြလူတိုင်းလူတိုင်းဟာဆိုလိုတာခေတ်စကားနဲ့ပြောရင်အုံနောက်ရှိတယ်ပေါ့နော်အဲ့ဒီအုံနောက်ရှိတယ်ဆိုတာအသိဉာဏ်ရှိတယ်လို့ပြောတယ် အဲ့ဒီအသိဉာဏ်ကတိုးတက်လာအောင်လုံးမအသိဉာဏ်ဟာတိုးတက်ဖွင့်ပြောလာတာဒီတိုင်းထားလို့ရှင်မတိုးဘူးသူကငွေများလို့ပဲငွေကြီးတနာဆိုတာဒီတိုင်းကိုယ်အင်ကိုတိမ့်ထားမယ်မိကန်တစ်တာတဲ့တိမ့်ထားမယ်ဆိုမတိုးဘူးတိုးပွားအောင်လုံးမသူကတိုးတယ်ထို့တူပဲအသိဉာဏ်ဟာလည်းပဲပင်ကိုယ်ကရှိတဲ့အသိဉာဏ်တစ်ခုတိုးတက်လာအောင်ကိုယ်ကလုံးဝ ထားများဟာမသွေးပဲထားရင်မထက်ဘူးသွေးမှထက်တယ်ကြောက်တေဟာကြောက်တံပရမရားတွေဟာမြေကြီးကနေပြီးတံမိုးရှိရှိနဲ့ရှိလာတော့လဲပဲကြောက်သွေးကောင်းနဲ့ကြောက်သွေးဆရာရဲ့လက်ထက်ရောက်ပြီးသွေးပြီးအယောင်တင်မှတံမိုးဆိုတက်တာမသွေးပဲထားရင်တံမိုးတလောက်မရှိဘူးထို့တူပဲကို့မှာဘဝတန်လျာကပါလာတဲ့အသိဉာဏ်လေးတွေကိုဒါသွေးတယ်လို့သွေးပြရ အဲ့ဒီလိုသွေးပြီးမှအသိဉာဏ်ထက်မြက်လာမှာဖြစ်တယ်မဟုတ်။ကောင်းတဲ့ဘက်ကိုအခုလိုပြင်ပေးရမှာဖြစ်တယ်။ခုဂုဏ်တာဆိုတဲ့အမျိုးသမီးဟာလည်းပဲလွန်ခဲ့တဲ့ဖရာတွေဘဝကဖရာတွေနဲ့ကြုံတွေ့တဲ့အခါပဲဖြစ်စေလူဘဝရောက်တဲ့အခါပဲဖြစ်စေကုသိုလ်ကောင်းမှုတွေသူလုပ်တယ်ဒါနာကောင်းမှုလည်းလုပ်တယ်သီလလည်းစောင့်တည်တယ်အဲ့ဒါကြောင့်အလိုလူဘဝရောက်လာရောက်လာတဲ့အခါမှာထိုက်တင်
Now so ma, luri ye say di the wara sura, bawa tandaya ga wada na sura le sila datapo, wada na sura. Now ngaisen taungji kalib waga neviro, wada na muse sura, teyau ne teyau matu nyire the wada ya le resi. E tchoga teyau wada na pare sura le si. The choga, the ya wada nama bau, puechi ra wada nama bau, so lunashi. Wada nasa, musume. Eri musume. Kuku kupiani sansechi. The ya wada nama barala, puechi bu wada nama barala senachi. Again, puechi bu, pio bau da wada nama bare, the yabe wada nama bau solution. Tande yarema, si chao ma shi di tuja. Ku wada na u kupian bibu luat. The Abbe Wadana bound lower. No. The Abbe say with that on Goku. Logan Luriga, Manly, the Gigi, and Goku, Jara Pienyara Mola. Dodo, Koye Wadanaru, Koye Saini the Waradu, Koye Adi Pienyaru, Darija of Pienwe, a meanager. Mapien Masabu, Luha Leve Pien Maslara, Yoga Le Pien Maslara. Toduve Sesora Le Pien Maslama. Adipienya sorale piema tu te ma, ma piemene ni no mula yotu en jaimene ma ve. Now so ma, ma kaone wadana shide bugudia ha, tibua ma ma pien lai lusi, no muale ma kaone wadana ri ne setai tuali yo. Erelu ma piya, tita de adinyan shide bua ma goku pien sembu lu ate ma. Puedo abuela lude kama goku ma la la on pien lu ve. Kusi gule makong kong ong, ma do de ong, ma mien ma ong, bien sen bia. Ere lu bien sen ma, sen dan sura, mien la ma pshita. Parmi sura, dupi bhi bhi la ma pshita. Daja uri gouda sura, amyodami ni tuku tu bien ne. Tanne ya ga ne viro. Kudu gamuri lukhere, say ni dva raja. Yan tangari ne, bhikkhu niri ne, nisa bhi, nao so ma. รู้จังบัวมาตูเนจันได้ไม่ใช่รู้เนจันได้ไม่ใช่รู้ตาตาหน้าบางเว้นบีรอกไปคุณีมาเล่าไรเถอะตาเลยเว้ยคุกเข่งเลยจีเลยแต่ช่วงสุดที่ล่าเสียงหัวมันลาลูได้ด้วยเองแล้วว่าหมดหมดเช่นแต่ช่วงจาระเลยมีบ้างก็หมดป่านเองลูได้เลยจาระยานีหมดเนาะตู้วาดนาเนี่ยตู้ลาละเอ้อก้าวเนี่ยลูกลูกบีสุกเรียกเด็กก็กูมือเจนเนี่ยก้าวหน้าเกเรลูกที่ลูกเว้ยไม่เอา
Kau na jaro teng teng ya me, ma kau na jaro bian bian ya, ma kau na u kau ang bian ya me, kau na jaro pu kau ang teng teng so shau ta me, di lu su lu ra bo no. Ere lu bian ma, aku kau ta sure miu tu mi ha, tu mi a lu we tau ri miu du bian na re kama, tau ri miu su ra, pe ya mu shi re tang a ri, be ku ni ma ri, ta ta na chong a ni re, che ma, miu mi a su a tui chou ni a ro. ตุกุเรงก็ไส้ဝင်ซ้าล่ะพี่ภิกขุณีวุฒิเอเรลุภิกขุณีวุฒิพี่တော့ตาสนะบังဝင်ยောက်ล่ะဝင်ยောက်ล่ะพี่เมษสวะพญาရဲ့ဆုံးမချက်အတိုင်းတီလာကိုဖြည့်ခြင်းနဲ့တမာတိခြင်းစဉ်တွေကိုခြင်းနဲ့ဝိပဿနာခြင်းစဉ်တွေကိုခြင်းတော့တော့တရားအားထုတ်တယ်ဆိုတာလွယ်တဲ့ကိစ္စမဟုတ်ဘူးအားထုတ်ဘူးတဲ့ပုဂ္ဂိုလ်တွေသိလိမ့်မယ်နာတိပြားလေးမှာစိတ်ကိုထားပြီးတော့ อานาปานะชุบว้าเมย์สุบิถ่ายไล่ได้เฉิงก็ซะบิสิทธิ์นี่โหยอกดียอกเนี่ยผิดกองเนาะอตอเนี่ยทิ้งลงไม่อยากรู้สรแล้วเตียถ่ายมีตาปกโกฤาตีล่ะลุล้อกะลุเสิงหาดีใต้เนี่ยรู้สิตัวตัวใหญ่นี่เลยรู้ทินน่ะตะคุกุพั้นพี่တော့อายุตะคุกุบอมาทิ้งๆไล่ถ่านะตะใหญ่เนี่ยบาเนี่ยตู่ตัวรู้สิติเป็นหมอก็เหมี่ยวเนี่ยตัวตู่เลยติเป็นหมอก็เหมี่ยวหาเนาะดีไก่ซ้วยไล่โหไก่ลุไล่โหปิงขုံไล่เนี่ย ဒီအကိုင်းဆွဲလိုက်ဟိုအကိုင်းလွတ်လိုက်ဟိုပင်ခုံလိုက်เนี่ยမြောက်ဆိုတဲ့ကောင်အငြိမ်မနေဘူးစိတ်ဆိုတဲ့သဘာဝတရားကလည်းပဲထိုးတူပဲဒီအာယုံကိုလှမ်းဆွဲလိုက်ဟိုအာယုံကိုလှမ်းဆွဲလိုက်ဟိုအာယုံပဲကူးလိုက်ဟိုပဲကူးလိုက်ဒီပဲကူးလိုက်လူကသာငြိမ်ကောင်းငြိမ်လေးပဲစိတ်ကမငြိမ်ဘူးဆိုတာကိုယ့်ကိုယ်ကိုယ်ကဲခတ်ချစ်ဒါကြောင့်မြတ်စွာဘုရားစိတ်ကိုမြောက်တဲ့ဥပမ
ဟာလဲအာယုန်တစ်ခုကနေအာယုန်တစ်ခုကိုခုံကူးပြီးတော့တနေရာထဲမှာငြိမ်ငြိမ်ဆင်းဆင်းနေတာဘယ်တော့မှမရှိဘူးတဲ့အဲ့ဒီလိုမရှိတဲ့စိတ်ကိုငြိမ်အောင်ကြိုးစားရမယ်လို့သူတို့ဆိုတယ်အဲ့ဒီလိုကုန်တန်ဆိုတဲ့အမျိုးသမီးဟာမြတ်စွာဘုရားသွန်သင်ပြတာတဲ့အတိုင်းကမ္မထာအာယုန်တစ်ခုပေါ်မှာသူစိတ်ငြိမ်အောင်ကြိုးစားတယ်အဲ့ဒီလိုကြိုးစားတဲ့အခါအလွယ်တစ်ခုနဲ့မအောင်မြင်ဘူ
phan chong lai bi so re chen jam ma sai ha no ko ko le chin chi bo ma ne a ya so do tha bi lo phaya kan ko toa nyat na ba tit bi phaya kan toa toa pi de khan ba ma ma sin sa ne ti ti cha cha thai bi de khan ma na di bya le ko a yon sai tha bi thwet le win le ko thwet ta mya win ta mya le thi toa da ko sin sa ma pya mat ne aw chou sa chi lai chou sa chi lai bi so lo shin sait de ga twei la lai bin ma ni ga a chang ya ri si yauk toa lai no di ka ni lou wa ma a chang ya ri si yauk toa lai ko yauk toa lai di yauk toa lai sait de ha le lwet ni a rei lo le lwet ni de sait ko thain nai aw chou sa bi lo thain ya me de myat sa phya ga sait tan khout tan dukkha wa sait ko thain nai lo ko tha de ayon ko sait ga nei twa bi so yin chan na dukkha re ko chaung yu la ma phit de lo de lo byo de ko sait le ko ngain aw lou chin a phit kaung nyu chan na re ko phit paw sin a ra jaung ko sait ngain aw chou sa khout da so de a myo thami ya sait ngain aw chou sa da ma ya bu sait de le lwet ni de a kha ayon nga ba kaung kaung dia re paw ma pye twa de မြင်ခဲ့တဲ့အပေါ်မှာရောက်သွားတယ်ကြားခဲ့တဲ့အတန်ဒီပေါ်မှာရောက်သွားတယ်နမ်းရှုခဲ့တဲ့အနတ်နေပေါ်ရောက်သွားတယ်စားခဲ့တဲ့အရာသာတွေပေါ်ရောက်သွားတယ်အထီးတွေ့တယ်ဟိုနှစ်ကအကြောင်းအရာတွေပေါ်ရောက်သွားလိုက်ဒီလိုစိတ်လေးဟာကမ္ဘာထံအာယုန်နဲ့မနေဘဲနဲ့လွင့်ပြန်နေတာသူဟာကြုံတွေ့ရတယ်စိတ်အလိုနောက်လိုက်ပြီးတော့လူကစိတ်ကိုထိန်းချုပ်နိုင်စွာမရှိဘူးအဲ့ဒီအချိန်မှာသူဟာအမတမကံကောင်းတယ်မြတ်စွာဘုရားစီကကမ္မထာယူပြီးအားထုတ်တာဆိုတော့သူ့အခြေအနေကိုမြတ်စွာဘုရားကသိတယ်သိတာနဲ့သူနေတဲ့ကမ္မထာကျောင်းဘက်ကိုမြတ်စွာဘုရားရောင်ကြီးတော်လွှတ်လိုက်လွှတ်လိုက်တဲ့အခါအဲ့ဒီရောင်ကြီးတော်လည်းရောက်လာရောသူ့စိတ်ထဲမှာဘုရားကိုယ်တိုင်ကြွလာတယ်လို့စိတ်ထဲမှာခံစားရတယ်တကယ်ကတော့မြတ်စွာဘုရားဟာကာဏဂုရီကျောင်းတော်တွေမှာပဲတရင်သုံးနေတာသို့တော့သူစီကိုရောင်ချီတော်လေးလွတ်ပြီးတော့
အတံမဲပို့လိုက်တာမြတ်စွာဘုရားကသူ့ကိုစိတ်တွေလေလွတ်နေတာနဲ့ပတ်သက်ပြီးတော့လှမ်းပြီးတော့ဆုံးမဩဝါဒပေးလိုက်တယ်အဲ့ဒီဆုံးမဩဝါဒပေးတဲ့စကားလေးတွေဟာသူဟာအမတ်တရားဖြစ်နေလို့သူ့ရဲ့ရင်တွင်းစကားဖြစ်နောက်ကြတော့ပြန်ပြောတာပဲဖြစ်တယ်ပေါ့အဲ့ဒီလိုကမ္မထာအထုတ်နေတဲ့ချိန်လေးမှာစိတ်တည်ငြိမ်မှုမရဘူးဆိုလို့ရှိရင်ခေါရီသူပြောခဲ့တဲ့ရင်တွင်းစကားလေးကိုမှတ်သားကြည့်ဩခုတ္တာဆိုတဲ့ထေရီမဟာအခုလိုမတည်မငြိမ်စိတ်တွေကိုနဲ့ကြုံတွေ့နေတဲ့အခါမြတ်စွာဘုရားသူ့ကိုဘယ်လိုဆုံးမခဲ့တယ်ငါကလည်းပဲမြတ်စွာဘုရားရှိပဲဆိုရင်ဒီလိုပဲဆုံးမပါလို့စိတ်ထဲကိုဒီလိုနှလုံးသားချစ်အဲ့ဒီတော့ဘယ်လိုဆုံးမတော့လို့ဆိုခုတ်တေယတ္ထံပပိစ္ဆာဟိတဝါပုတ်တံဝတုံပိယတမေဝါအနုပြုဟေဟိမာစိတ်တတဝတံကမိမြတ်စွာဘုရားရဲ့ဆုံးမစကားဟာအင်တမတ်တန်ဖို့ရှိတယ်မြတ်စွာဘုရားကเอตมิกุฏฐาเตติตาริโกปัญไสเนปิสิริโกเมณโนเดอะยาริอาลองส่นปิรอสิกกูทิ้งฉุ่นไหนโมสุปิรอภิกขุนีวัดลาราหมอหลาเตตมิวะอนุปิเวเอริโกเยยวยเจ็ดกูเวอ้อมแหมอ๋อจูษาเตมาสิกตัตตะวตังกมิမင်းစိတ်အတွေးတွေတော့ရှောက်မလိုက်နဲ့တို့ဟောမြတ်စွာဘုရားအလိုဆုံးပါသာသနာ့ဘုံဝင်ပြီးတော့ယဟန်ပြုလာတာကိုမျက်နှိုးတဲ့ပစ္စည်းတွေကိုပိုင်တဲ့အရာတွေအလုံးစွန့်ပြီးတော့သာသနာ့ဘုံဝင်လာတာဟာစိတ်ကိုပိုင်ပိုင်နိုင်နိုင်ဆုံးမပြီးတော့နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုဖို့ဝင်လာတာဖြစ်တယ်အဲ့ဒါကြောင့်ကိုအဲ့ဒါရဖို့အထူးကထားပြီးတော့ကြိုးစားတဲ့စိတ်နောက်ဘယ်တော့မှမလိုက်နဲ့မာစိတ်တတဝတံကမိစိတ်ရဲ့အလိုကိုမင်းမလိုက်နဲ့လောကလူတွေကစိတ်အလိုလိုက်နေကြစိတ်လူတွေကဆုတောင်းတောင်းလိုက်သေးတယ်စိတ်သွားတိုင်းကိုပါပရစေတယ်နော်စိတ်သွားတိုင်းနာကိုပါမယ်ဆိုရင်ခွေးတစီစီနဲ့နေပါကြနော်ညဆိုရင်ခွေးဟောင်းလို့ပြီးမှာမဟုတ်စိတ်သွားတိုင်းနာပါနေလို့ရှိရင်နော်အဲ့ဒီလိုလဲသွားပြီးဆုမတောင်းနေတယ်စိတ်သွားတိုင်းကိုပါဆိုပြီးတော့အဲ့တော့စိတ်ဆိုတာအမြဲတမ်းမသိလျော်တဲ့နေရာတွေလည်းရောက်ချင်ရောက်သွားရှစ်ဖွဲကောင်းတဲ့အာယုန်တွေပုံမှာလည်းရောက်ချင်ရောက်သွားဒါကြောင့်စိတ်ရဲ့နောက်ကိုမလိုက်ရဘူးကိုယ့်ရဲ့နောက်ကိုသာလင်ကိုထားတဲ့အတိုင်းသာစိတ်ကိုနေစေရမယ်လို့ဒီလိုဆိုတယ်ဒါကြောင့်မို့ရသော်ဖျားကသူ့ကိုဆုံးမတာအေးလောကကြီးကိုဆုံးခွာပြီးတော့မင်းဘိက္ခုနီဝတ်လာတယ်မဟုတ်လားမာစိတ်တတဝတံကမိစိတ်ရဲ့နောက်ကိုမလိုက်နဲ့ဟောဒီလိုဆုံးမတာအဲ့လိုဆုံးမပြီးမြတ်စွာဘုရားဆက်ပြီးတော့သူ့ကိုတရားတွေဟောပေးတာစိတ်တေနဝင်စိတာတတ္တမာရတဝိတေရတာစိတ်တေနဝင်စိတာစိတ်ရဲ့လှည့်စားမှုကိုခံနေကြတယ်လူတွေစိတ်ကအကောင်းထင်ရင်ကောင်းတယ်လို့ဖြစ်သွားတာစိတ်ကမကောင်းဘူးဆိုမကောင်းဘူးဖြစ်သွားနော်အဲ့တော့လောကလူတွေဟာစိတ်အထင်အရပဲစိတ်ရဲ့လှည့်စားမှုနောက်ကိုခံနေကြအလုံးဟာစိတ်ရဲ့လှည့်စားမှုကိုခံရလို့လူတွေဟာမျက်စိလဲနေကြတာမာရတဝိတေရတာမျက်စိကဒီနှစ်သက်ဆရာအာယုနေလို့ထင်ရတယ်နားကသားရတယ်အတန်လို့ထင်ရတယ်နှာခေါင်းကရတဲ့အနတ်ပေါ်မှာမွေးကြိုင်တဲ့အနတ်လို့ထင်ရတယ်လျှာနဲ့လဲရတဲ့အရာသာတွေပေါ်မှာကောင်းတယ်လို့ထင်ရတယ်ခန္ဓာကိုယ်နဲ့ထိတွေ့လာတဲ့အထိတွေ့တွေပေါ်မှာကောင်းတယ်လို့ထင်လာကြတယ်ပေါ့အဲ့ဒါလို့မျက်စိနာနာလျာကာယဆိုတာရဲ့အစင်းအတန်အနအရသာဆိုတဲ့ဒီအာယုန်တွေပေါ်မှာစိတ်ရဲ့လှည့်စားမှုကြောင့်လူတွေဟာမိမိမောမောနဲ့ပျော်ပါပြီးတော့နေကြတာဖြစ်တယ်ပေါ့တကယ်အစ်စ်အမှန်ကတော့ပျော်စရာဆိုတာတခုမှမရှိဘူးဘာဖြစ်လို့မရှိတယ်လဲဆိုရင်ကိုယ့်ကိုစဉ်းစားကြည့်တဖြည်းဖြည်းအိုးလာတာဖြစ်တယ်တဖြည်းဖြည်းပြန်ပြီးတော့ပြိုးလာတယ်လို့မရှိဘူးနေ့စဉ်နဲ့အမျှပြောင်းလဲမှုကအကြီးအကျယ်ကြီးဖြစ်လာတယ်နှစ်ပေါင်းကြာမှလူတွေဟာပြောင်းလဲတယ်လို့ထင်ကြတယ်ဘယ်ဟုတ်လဲ
สักกะอะไรดูดิหาเปียงนี่เนาะสักกะอะไรเปียงนี่တော့เปียงน่ะလေးကပုံดูလေးเปียงน่ะဆိုတော့သိမသိတာအေးဘယ်နှစ်ကနေဒီနှစ်တိကျမှာသိမယ်ဟိုဆယ်နှစ်တုန်းကအရွယ်နဲ့ခုဒီနှစ်ကိုပြန်ကြည့်လိုက်အများကြီးกว่าတော့အနှစ်20တုန်းကအရွယ်နဲ့ခုချိန်ပြန်ကြည့်လိုက်ပိုกว่าတော့အဲ့ဒါလို့ကြာလေးกว่าလေးကြာလေးပြောင်းလဲမှုဆိုတာထင်ရှားလေးပဲ အဲ့ဒါလို့ဖြစ်နေတာကိုလောကကြီးကလူတွေဟာတဖြည်းဖြည်းအိုမင်းရင့်ရောလာပြီးဆင်းရဲဒုက္ခနဲ့ကြုံတွေ့ရမယ်ဒါတွေကိုမေ့ထားပြီးတော့ကာမဂုဏ်အာယုန်တွေပေါ်မှာပဲပျော်မွေ့ပြီးတော့နေကြတာဆင်းရဲလှဲစားမှုခံနေရတာလို့ဒီလိုဆိုလို့တယ်စဉ်းစားကြည့်ဖျောင်းနိုင်မီးလေးထွန်းလာတဲ့ထွန်းထားတဲ့အခါမှာပိုးပလန်းဆိုတဲ့အကောင်လေးတွေဟာဖျောင်းနိုင်မီးတွေကိုကြည့်လိုက်ရင်သူတို့က သူတို့ကဘလို့ထင်တော့ဆိုရွှေတောင်လေးလို့လှတယ်လို့ထင်တယ်အကယ်၍သူ့ဒီမိထိလိုက်လို့ပူတယ်လောင်မယ်ဆိုရင်ဘယ်လာရဲမှာတော့သို့တော့သူတို့စိတ်ထဲမှာဒီမိတော့ကလေးကလှလိုက်တာကင်ကြည့်ခြင်းနဲ့စိတ်ပေါ်တယ်နားကြည့်ခြင်းနဲ့စိတ်ပေါ်တယ်ဟောသူတို့စိတ်ရဲ့လှဲ့စားမှုကြောင့်တကယ်ကိုရွှေတောင်လေးလို့ထင်ပြီးတော့အတင်းဆိုးဝင်တိုးလိုက်တဲ့အခါမိလောင်ခံရတယ်မဟုတ်လား ဒါကြောင့်မို့ရှင်းစရာတော့ရည်ရပြောတယ်လေပိုးပလံမျိုးမိကိုယ်တို့ကိုကျိုးနေလာပြီဆိုတာတကယ်ကတော့ပိုးပလံနဲ့ကိုကျိုးနေတာမဟုတ်ဘူးလူတွေလည်းအဲ့ဒီတိုင်းပဲဖြစ်နေတာเนาะကောင်းနေထင်ပြီးတော့လူတွေဟာစွတ်တိုးနေကြအဲ့ဒါကိုမြတ်စွာဘုရားကဟောတာဂုတ္တာဆိုတဲ့ဘိက္ခုနီမာကိုဆုံးမလားစိတ်တေနဝင်စိတာတတ္တာတရားတွေကိုစိတ်ကလှဲ့စားနေတာတဲ့ လှဲ့စားထားအဲ့ဒါလို့လှဲ့စားထားလို့မာရတဝိသေရတာမနဲ့ရဲ့အာယုန်တွေပေါ်မှာလူတွေဟာပျော်နေကြတာတဲ့အနေကဇာတိတန်တာရံတန်တာဝန္တိအဝိတ္တသူအတိညာမရှိတဲ့ပုဂ္ဂိုလ်တွေဟာအဲ့ဒီလှဲ့စားမှုအောက်ကနေပြီးတော့အိုးတွေ့တိုင်းတွေ့တိုင်းနှစ်သက်ရင်နှစ်သက်ရင်နဲ့တဘွားကုံဆုံးသွားပြန်ရော နောက်ဘဝရောက်တဲ့အခါမှလည်းဒီလိုပျော်ရင်ပါရင်တဲ့တခါကုံဆုံးသွားပြန်ရောလှဲ့စားထားတဲ့အတွက်ကြောင့်ကိုယ်ကိုမအိုမသိမနာဒီလိုထင်းနေတာเนาะဒီနေရာမှာလှဲ့စားမှုဆိုတဲ့နေရာမှာစဉ်းစားကြည့်အမှန်စင်စစ်ကိုမမြင်နိုင်အောင်စိတ်ကနေကိုယ်ကိုလှဲ့စားထားဝင်ကိတာဆိုတဲ့ရဟန်းတော်လေးဟာငငယ်ရွယ်ရွယ်ပဲ อยู่ได้อยู่ได้ตั้วได้อาการจ้ะตัวอมยุทธมิตรนี่ก็見ได้อาการตู้สิทธิ์แท้มาไม่รู้ผิดตรงนั้นล่ะเลยลูกสิทธิ์แท้มาตั้วอ้อมไม่ไล่แต่ไอ้ลูกตั้วอ้อมไม่ไล่ได้อาการมารากสิทธิ์นี่ปิ้นถั่นซัวผิดป้อล่ะตัวอ่ะล่ะเลยลูกถิ่นไล่ตาแล้วตะใบเนี่ยสิทธิ์กู้ฤาตะอาซูล่ะแกไอ้นี่เฉยมาตูตริยาบีชินอนันตาโหชอบเด ရှင်ဘုရားတဲ့တပည့်တော်ရဲ့စိတ်ကိုတွေ့တာမှုတွေတတ်မဲ့မှုတွေကဖြည့်ဆည်းနေပါတယ်တပည့်တော်စိတ်ထဲမှာအလုံးကိုပူလောင်နေပါတယ်တပည့်တော်စိတ်လေးငြိမ့်အေးအောင်ရှင်ဘုရားတရားလေးဟောပေးပါလို့ဆုံးခံရဲ့အဲ့ဒါလို့ပြောနော်အဲ့တော့ရှင်အနန္ဒာဘာပြောလို့ဆိုတင်ညာယဝိပရိယေတာစိတ်တန်တိပရိတ္တရှိတိအေးငါရှင်ဝင်ကိတာ မင်းအမှတ်တင်ညာလွဲနေလို့မင်းစိတ်ဟာအခုလိုတဏှာရာဂရဲ့ပူလောင်မှုတွေကိုဖြစ်တာပါတဲ့မင်းအတွေးလွဲနေပြီအမှတ်လွဲနေပြီလို့ပြောတာနော်တင်ညာဆိုတာဘုရားမလူတွေကိုလှည့်စားတတ်တဲ့သဘောရှိတယ်တင်ညာနဲ့ပတ်သက်ပြီးတော့ကြည့်အလွန်တောကြတဲ့အရတ္တိတာ ကုံတွေဒီဟာခီးသွားရင်လည်းအလွန်တောကြတဲ့အရတ္တိတာကိုရောက်သွားရောက်သွားတော့အဲ့ဒီရွာမှာလည်းအလှကြီးပေးနေလူတွေရွာလုံးကျွတ်ထမင်းကျွေးတာပေါ့ရွာလုံးကျွတ်ထမင်းကျွေးတော့ဧည့်သည်တွေရောက်လာတဲ့အခါမှာထမင်းကျွေးတယ်ခုခေတ်လူလျှက်စင်မီးလည်းမရှိဘူးမီးကလင်းလင်းလည်းမရှိဘူးမှုန့်ပြပြလေးနဲ့ထမင်းတွေကျွေးတယ်အဲ့သူတို့လည်းပဲဧည့်သည်တွေလာပါဆိုထမင်းခေါ်ကျွေးတာနဲ့သွားစားကြ စားကြတော့ပိုတဲ့ဟင်းချံလေးတွေပါသူတို့ယူသွားကြဆိုပေးလိုက်တယ်ညကအဲ့ဒီဟင်းချံလေးတွေဟင်းညိုဟင်းကတအားချိုတယ်ကြာစံဟင်းညိုလိုလို
ကောင်းဆွဲဟင်းညိုလိုလိုအဲ့ဒီဟင်းညိုဟင်းအဲ့ဒါမှသမင်းစားတာမိန်းနေဆိုပြီးတော့ကြံတဲ့ဟင်းညိုတွေကိုအိုးလေးနဲ့ထည့်ပြီးယူသွားမနေ့ကျတော့နှွေးပြီးတော့စားမယ်ဆိုပြီးယူသွားကြเนาะကောင်းလိုက်တာဆိုစားကြမနေ့မိုးလင်းတဲ့အခါကျတော့ညာတော့ကောင်းလိုက်တဲ့ဟင်းညိုဟင်းနှွေးပြီးတော့မနေ့အာယုံစားတဲ့အဲမနေ့စားစားတဲ့အခါမှာအဲ့ဒီဟင်းညိုဟင်းတောက်ဖို့ချိန်လိုက်တဲ့အခါကျတီကောင်ဟ
ญาติญาติมาญาติสาธารณะฤทธิ์อันนี้จ้ะเลยรู้ดิเนาะบดุว่าไม่ซาเลยเอ้อบ่จองแลตีล่ะญาติก็ข้าวซวยลุเทนลุก้องน่ะตีก้องมันตีลุสิญาติเนี่ยไม่ก้องหรอกตะแกก็ญาติแกก็ตีก้องมั้ยหมดล่ะญาติแกก็ตีก้องไอ้ตีก้องโคข้าวซวยลุด้วยไล่ท่านเนี่ยอก้องผิดตัวเอ้อไอ้ล่ะลุเว้ยลุโลกมาลุฤาห์ ล่าเรลุถิ่นไล่ฐานเนี่ยตะใจเนี่ยโลจินสิทธิ์นี่ปอนล่ะก้าวเนี่ยลุถิ่นไล่ฐานเนี่ยโลจินสิทธิ์นี่ปอนล่ะเสียอนันตาก็อะลุပြောล่ะติญญายะวิปริยีตาแม้อำมัดล้วยนี่เด้แม้ก็ล่าเรลุตั้วถิ่นน่ะโกถ้าจังโหโลจินสิทธิ์นี่ปอนนี่ล่ะติญญายะวิปริยีตาแม้ติญญาฤล้วยนี่เด้สิทธิ์ตันฤปริตะชะติโซပြီးတော့นี้ไปอตุบายะสิทธิ์ตันบาเวหิ มันติเตวุโซราดิเมนชาจันปิตุ้ยจิละเนาะเมนสึกกะละเรลุถินเนเนียมาติเตเรลุถินเนเนียมาติเตราดิโกสิ้นซาจิญัสีกาถั่วเตหามุ่ยใจนะลานาก็ถั่วถามุ่ยใจนะลานักข้องก็ถั่วถามุ่ยใจนะลาประสักก็ถั่วถามุ่ยใจนะลาไล่จิเลยขานาโกเรมาถั่วถาเดียเบหามะมุ่ยดาชิเบหามะมุ่ยดาไม่ชิ ပြင်မက်ကလိမ့်ချန်ထားတဲ့တနက်ခါတို့ပေါင်တာတို့ကမှုေးတာအဲ့ဒါလူကမှုေးတဲ့ထင်းเนาะတကယ်လူကမှုေးတာတခုမှမရှိဘူးလူကထွက်လာတဲ့ဟာအနံ့အသက်အဆိုးတွေကြီးပဲအဲ့ဒီအနံ့အသက်အဆိုးလို့လူတွေလေးသမင်းစားတဲ့အခါကျတော့အမလီတိုင်တိုင်ဝိုင်းဝိုင်းနဲ့ပျော်လိုက်ပါလိုက်သမင်းဝိုင်းကြီးနဲ့စားကြတာအဲ့ဒီပါဇက်ထက်လဲရောက်သွားရောနောက်ဆုံးကြတော့ ส่งทุกเดชะจารย์บาปิโลลุซุลุเวเนี่ยไม่ทุกกันเลยอนันตะซูลุบ่ไม่ติ่นเตลุไอ้ห่าจารย์ต้วยเล็ดสุดะอาคันเนี่ยมาเจกลีฉะไปแล้วเตี่ยวแท้ตัวอ่ะจิไอ้หลุไอ้เนาะนกูเรงะขันนากูเรงยกตัวลุสิไม่ติ่นเตวุสว่าเตชะเออขันนากูจี้อ่ะลงอติ่นเตมุไม่ใช่กูทุกขันนากูเว้ผิดสิโกขันนากูเว้ผิดสิดุดุเว้ အဲ့လိုမတင့်တယ်တဲ့ခန္ဓာကိုယ်ကြီးကိုတင့်တယ်တယ်လို့သွားထင်တာဟာတင်ညာလွယ်မှားသွားခြင်းပဲဖြစ်တယ်တဲ့ဒါကြောင့်မို့အတုပါယစိတ်တံဘာဝေဟိဒီမတင့်တယ်ဘူးဆိုတဲ့ဘက်ကရှူတော်ကနေကြည့်လိုက်ပါတဲ့မာနာနုတေယမောဇဟမင်းရဲ့အထင်နေကိုယ်ကိုဟုတ်လားပြီးထင်တဲ့အထင်နေဒါတွေကိုဖယ်ရှားပြစ်လိုက်တဲ့အဲ့ဒါဆိုရင်စိတ်ချမ်းသာမှုရလိမ့်မယ်လို့ရှင်အနန္ဒာကတည်းကဟောတယ်နော် အဲ့ဒါကြောင့်မို့လို့အခုလည်းပဲမြတ်စွာဘုရားခေါတ္တာဆိုတဲ့ထေရီမကိုခေါ်နေတာဒါပဲအနေကစာတိတန်တာရံတန်တာဝန္တိအဝိတ္တတုစဉ်းစားဉာဏ်မရှိအမှန်မသိတဲ့ပုဂ္ဂိုလ်တွေဟာကောင်းတယ်လို့ထင်ပြီးတော့တန်တရာထဲမှာလဲပတ်ပြီးတော့နေကြတယ်ဟောကောင်းတယ်လို့ထင်တာစဉ်းစားကြည့်ခွေးတွေအကောင်တွေကိုသိချာကြည့်လိုက် လူတွေကခွေးရဲ့အနံ့ကြတော့နန်းနေမှလားတို့တော့ခွေးခွေးချင်းကြမှွေးနေတာနော်ခွေးခွေးချင်းကြမှွေးနေချာအဲ့တော့လူတွေရဲ့နှာခေါင်းကြတော့ခွေးတွေအနံ့ဟာအနံ့ဆိုးတယ်ထို့တူပဲလူလူချင်းကြတော့မှွေးတဲ့ထင်တာဟိုတောင်ရင်သာနတ်ပြေကလူတွေကလူတွေရဲ့အနံ့ကိုမခံနိုင်ဘူးတဲ့အနံ့ညာမတူဘူးအဲ့တော့လောကကြီးက အစင်းမြင့်မြင့်တယ်လို့ဆင်းနေနေတယ်လို့ကိုယ့်အနေကိုပြောနေကြတာအဲ့ဒီပြောနေမှုကိုဖယ်ရှားပြစ်နိုင်မှုလိုအပ်တယ်ပေါ့အမှန်အကန်စဉ်းစားကြည့်လိုက်လို့ရှင်ဖယ်ရှားနိုင်တဲ့အသိဉာဏ်ဆိုရလာနိုင်တယ်အဲ့ဒီအသိဉာဏ်နဲ့ဖယ်ရှားမယ်လို့မြတ်စွာဘုရားမဖယ်ရှားနိုင်လို့ရှင်တန်တရာထဲမှာတော့လဲနေအောင်ပါပဲလို့မြတ်စွာဘုရားအဲ့ဒါလို့တတိပေးဟောကြားတယ်နော်အဲ့ဒါလို့ဖယ်ရှားနိုင်
ါဒံသက္ကာယဒိဋ္ဌိမေဝစ
Tilavada Pramadam Visikesansa Pinsaman. Lulongama Kudu Mepse of Supitare the Bawadiari Shiri. Eri the Bawadiari, Peshane of Judah. Ye meoni, painy vision, ye may see the Louve. Say Tema, de newer another so that the Bawadiari Shiroshi. De Kudu City, when I know. Supita. Bari got Supitaro no Miloshi. Kamisanda, Kamasura, Lujinsia, Ayum, Kamalukor. Lujinsia, Ayum Sura Barrio, Jessica Miare, Saint Ayu, Naga Jayare, Nan Ayu, Nakone, Nansuare, Nan Ayu, Layane, Layare, Yada, Ayu, Kanagone, Tiduare, Tidu Ayu. Eri Ayuni got Kama. Eri Kamasure, Ayunigu. Tweetara, memora, lucinaga, santa. Oh, come with santa. Santa lucime, diniama, dana loba, solura. Ero come with santa, sora, lucinzia, avuniboma, lucine, city, chenida. Soluraga, loba, chenide. Erelu, loba, chenide, chemasu, kudu say, chipu, kay, nipo. Kudu say, machina, mure. E, come with santa, sore. Loba ga lojin ni lo, ya lojin, popo biro lojin ne, todo lojin lo ya la de ya ha, kulete ma miyesi ma mahogu, songshong duanai ne. Oda kade yang kul lojin mi me me ya ra shi. Era jamu, kamisana so le, lojin ne loba shi ni de pogo de ya ha, kul lojin na songshong dua vi se, wane chi ke mu domana da, doa da so la pshe la de bo. Songshong dwa yin le dhoda, maya yin le dhoda. Kolo jina maya yin sik alu maja le dhoda. Era u bjabara lo dito solo. Ero loba shilu shin dhoda swa nava lai la rave. Sya yin loba maya lo shin dhoda. Ho, dhoda pshin ni lo shin le sik di nye mu ma shilu. Kudu sik di pshin ma la nai mu. Era jamu kamisana sure loba ka le kudu pshita hu. Ma pshaya aung pishu dhate. Pyavara sore, dhoda hale, kudu pshin, mapshin on sope dade. Dajang, kamisana u pesha u josayame. Pyavara sore, dhoda u pesha u josayame. Dare makavu, tekaya titi. Tekaya titi sura. Ta sura, tinsha shino, kaya ga kanda. Kutanama degeshira. Yo, we are not in ya, dinkara, winyan lo sure, kanangawa shit. Kanangawa ma, yo kanaga, daku, nankanaga, legu. Erilu kanangawa, kanangawa sura, the chao dwa mashane, go a kupian senajile. Go kanago mashire, yesi nana, leya kaya suraria, yokana. Eri yokana nepadevi, sitema, kanza muri. Pure, mapio, sing it, menifu, sore, kanzamu, lydia, with a neckana. Conalu, attendee, madame muri, suraga, tenyakana. The cartrito, jansi muri, luci muri, mundi muri, suraga, tenkarekana. At this age, when your neckana, so. Oh, good, and I'm a senachi, tari vichin. Era river, ione dream, levy of chin. Eri kana ngawa gu, kanda ngawa lu, mathe mene, bhati on dwa te no zui. Kutanama, tawara miere, ayadaku, shi dwa te. Atta, nga lu dwa te ne, nga ha lu dwa te. Ero, nga lu te na ye, nga ha lu te na ha. Maywe ne, te mi miyana shalu, deiti. Ta kaya sura, Kuma de Geshire, Kanangawa ne Padavi, Deity, Nalu tene, Nahalu tene, Sura, Deity. Ero, Sinajili, Loga, Luri, Nangane, Bionida, Ti Kanangawa, who be Bionida, eh? Nahalu, Biora, Le Kanangawa, who be Biori. Ero, she need a garo, Kanangawa, eh? Dodo, Kutene, Nane, Naham, Shibu. Eri, Nane, Nahalu, she relu, tenida, with the Kaya, Deity, do to the court. Kanangawa ne pate biro, mayu ne aminu, tru biora, no? Tegero, nga machine, nga haswa, le machine,
Kana hatu jauhnya tu pelarai, kana dah sihir, ngalam sihbu, ngalam sihbu lo, dilo. Tak kaya dedi sura, mara amien gulebe. Mangkane amien dekune, pionle piamé. Ngasuram sihbu, ngasuram sihbu, kana ngawa sihir, kana ngawa halé tu jauhnya tu pelarai, pelde. Ngane pada swan pada naiknya sihbu, ngapa malu lo meyabu sura, amien yo meyma. Mangkane mianukar. Eh lu tengah dekhi ni makabu. Tila benda pramada. Loka luri hatan ya oka lucenya. Siapa loka ini cione pogori hatan ya oka lucenya. Lucenya kama. Mangkane cincin dekhu mati ja. Mati dia kama. Maju ne cincin dekhu. Di amangkane tembiro. Lujarre. So ado. Tetapi kain ini mablu hall ni lese. Minta nama ada kuipsin ni ni agudo kani si de. Eri kuipsin si dade agudo kani go acimpin pesaya me, belu cinya me, kuilu cinya me. No, lu sense go kuilu cinkai. Eri lu kuilu cin lu si ye, tuah, kuipowa. Lucenze ka kuilu cian lai deh kama kuipsis sira deh agudori kendoare lu tiro yusa. Thoduwe nualu cian lu sih nuapsis sira ini agudori kendoare lu. Eri lu mama yun yun tweetos tungda tau tila pada pramada lu korak. Ya sabiyal lete dongan degesi ker. Pounia ne tenia pouna ne tenia sura tengajen ne yosi. Tiaw ka kuilu cene, tiaw ka nualu cene. Time itu rune yang hateng aje. Pabilu cene le solusi, tapi tiaw ka lucen lucen. Kuilu cene sura pabilu haru. Kui sedai dia yuta. Kuilu lewe tau doare. Saa saa lucen pesane happy rosare. Eh naufi naufi doa lucen le kuilu doa. Eh lu kui pungsan yubi lo cene, kui cene lu kor. Takkan nuah ye pembang tanang u yuta biro nuah lu lewet out doare miasare nuah pungsan dai me er lu cene cene bogoa cene turun ne yau ha daye do nyasofya si yau la jar yau la biro me de gogo me me er do diau ye cene u diau ka me bi de kona ka nuah lu cene kong ka nyasofya u me de simya de Kuilu cing belu juya tule. Nasabnya mengah di megong ngah memine dosa. Ero sembia mahabu pisa mah di megong liu. Kuilu nualu cing belu pisa tule. Ero mire kah nasabnya ngah mepisa ubiar memin tata biro mire. Keng ngah pisa Kuilu cian tu ha kuisai mui biro ni rasa doa jauh, ni yang kuipi mana, no? Tengen oleh hodah, kuisai mui mana kuipi doa mau? Kuilu cian kuisai mui rasa doa jauh kuipi me. Eh, dilu cian lu tanah yang agak lu telu yusai, macam wara lu kore. Eri lu maya ne mienci de bugu dia ha, nausau. Tuaya langan, na cawne bersih de. Teri saya lepse mengaya ini cak, di neku bersih de lu. Jasa dia, alu hore kajar. Kuilu jene kong ngure de. Jasa dia, iji ngah memine sura mehu kong ngune bi. Ada jau ngura mau bau de tu, jen lagi de, jene lahatap celu. Teka, kuilu jene kong nualu jene kong jau memian de. Nualu jene yo sembia bahce dongso. Mesobia memine dengan oda. Nasu adem mereka, piah belum cilai dongso. Nualu cing, nuasai mui rapsi dojang, ti nuasai mal. Kebi nanti aku kan lute lu, sunci yusalu sih, mesah detibe. Eri mesah detibo ye, tuaya langhang ye ne terisan di nak kuwesi dehlu. Solo nualu cing ne kong ada kah mubianyo. Eri lu nasu no, turu Cina ni dek, cina ni gua sunlu biro, tanda nama bangun biro, jangan apa sih tu ajar dek tu. Sunlu naik ni pon, no?
အဲ့ဒါမျိုးကိုသီလဝဒပရမတ္တလို့ခေါ်တယ်သီလဆိုတာအလေးအထဝဒဆိုတာစောက်တီထားတဲ့အချက်ခွေးရဲ့အလေးအထကိုသီလဟိုငါးပါးသီလတို့ရှင်းပါးသီလတို့ကိုပြောတာမဟုတ်ဘူးခွေးရဲ့အလေးအချက်တွေကိုသီလအဲ့ဒီခွေးရဲ့အလေးအချက်တွေအတိုင်းလိုက်လို့ပါမယ်လို့စောက်တီထားတာကဝဒအဲ့ဒီပုံမှာတန်လျာဟုတ်ကလွတ်တယ်လို့ယူဆတာပရမတ္တ ဒီလိုဆိုလိုတယ်နော်သီလဝဒပရမတ္တဆိုအဲ့ဒါလို့မှတ်မှယွင်ချင်းတာအဲ့ဒီလိုအကျင့်တွေကိုလဲမကောင်းတဲ့အကျင့်မကောင်းတဲ့သဘာဝတရားဖြစ်ယူဆပြီးသီလဝဒပရမတ္တဆိုတဲ့မိစ္ဆာအယူဝါဒကိုလည်းပဲကိုယ်တဏ္ဍာမရှိအောင်ဖယ်ရှားပြရမယ်တဲ့မှန်ကန်တဲ့အမြင်ရှိရမယ်နောက်တစ်ခုကတော့ဘာတော့ဝိသိကိစ္ဆေသပင်စမဝိသိကိစ္ဆာဆိုတာကောင်းတဲ့ဘက်ပေါ်မှာ တဏှာဖြစ်ပြီးတော့ရှေ့မတူတော့တာအဲ့ဒါလို့တဏှာနဲ့ရှေ့မတူဘဲနဲ့ကောင်းတဲ့အလုပ်တွေကိုမလုပ်ဘဲနဲ့ရပ်ဆိုင်ပြစ်တာအဲ့ဒါလို့ရပ်ဆိုင်ပြစ်လို့ဝိသိကိစ္ဆာဆိုတာလေကောင်းကျိုးချမ်းသာကိုမပေးတဲ့အရာဖြစ်တယ်သူ့ကိုလည်းဖယ်ရှားနိုင်ရမယ်လို့ပန်ယောဇနာနိအိတ္တာနိပဇဟိတဝနဘိက္ခုနိဩရံဘာခာဂမနီယာနိနာယိတံပုနရေဟိတိလို့ယသဗျာ အောရံဘာဂိယတန်ရောစင်လို့ခေါ်တဲ့ကာမဘုံကိုရောက်စေတတ်တဲ့အခုပြောခဲ့တဲ့တန်ရောစင်၅ပါးကာမရာဂဖြာပါရာတက်ကံရဒိဋ္ဌိသီလဝဒပရမတ္တဝိသိကိစ္ဆာအဲဒီဟာကိုတန်ရောစင်၅ပါးတန်ရောစင်ဆိုတာအတွေးစိတ်ပေါ်မှာဒီဟာတွေကခြေနောင်ထားတတ်တယ်ပေါ့ဒါကြောင့်ဝင်ခြေနောင်ထားရုံနဲ့မကဘူးဒီတန်ရောစင်၅ပါးဟာဘာနဲ့ဥပမာတူတော့ဆိုရင် လူတယောက်ဆိုပါစို့ခြေတောက်ကခြေထားတာကဂျိုး၅ချောင်းခေါင်းကခြေထားတာဂျိုး၅ချောင်းကျိုးဆယ်ချောင်းရှိတယ်တန်ရောစင်ဂျိုးဆယ်ခုအဲ့ဆယ်ခုထဲမှာခြေတောက်ကခြေထားတဲ့ဂျိုး၅ချောင်းကအောက်ကိုဆွဲချတယ်ခေါင်းကခြေထားတဲ့ဂျိုး၅ချောင်းကအပေါ်ကိုဆွဲတင်တယ်အဲ့ဒါလို့လူတွေမှာတန်ရောစင်ဆိုတာတွေကအောက်ဆွဲအထက်ဆွဲဒီလိုဆွဲခြင်းကိုခံနေရလို့ တန်ရောစင်ဆိုတာအင်မတန်မှဒီကြောက်စရာကောင်းတဲ့ပုံအခုပြောခဲ့တဲ့တန်ရောစင်၅ပါးကအောက်ကာမဘုံကိုဆွဲချတဲ့တန်ရောစင်၅မျိုးဖြစ်တော့ကြောင့်အဲ့ဒီတန်ရောစင်၅ကျိုးအောက်မှာခြေထားတဲ့ခြေတောက်ကခြေထားတဲ့ဂျိုး၅ချောင်းကိုဖြတ်ပြစ်နိုင်ရမယ်ဖြတ်လိုက်ပြီးဆိုလို့ရှိရင်ဒီကာမဘုံနဲ့ဆက်ပြတ်သွားဒီလိုဆိုတာပေါ့အဲ့ဒီကာမရာဂတန်ရောစင်ဆိုတဲ့ ကမစ္ဆန္ဒဆိုတဲ့ဒီတန်ရောစင်၅မျိုးကိုဖြတ်နိုင်အောင်ကြိုးစားပါလို့ပြတ်စွာဘုရားကတည်းကဟောတယ်။နောက်အထက်ခေါင်းပိုင်းကခြေထားတဲ့တန်ရောစင်ဆိုတာဘာတော့ဆိုရင်ရာဂမာလံအဝိဇ္ဇံစဥဒိဆံစဝိဝေစီယရာဂဆိုတဲ့ရူပရာဂအရူပရာဂဆိုတဲ့ရာဂနှစ်ခု ရူပရာဂဆိုတာရူပပြမဘုံကိုတွေ့တာလားအရူပရာဂဆိုတာအရူပပြမဘုံကိုတွေ့တာလားအဲ့ဒီတွေ့တာမှုနှစ်ခုရဲ့မာနရဲ့အဝိဇ္ဇာရဲ့ဥဒ္ဒစ္စရဲ့မာနဆိုတာကိုယ်ကိုယ်အရေးချင်းပေါ်မှာကိုယ်ထင်ကြီးလွန်းတာအဝိဇ္ဇာဆိုတာတစ္ဆာလေးပါးကိုအမှန်မသိတာဥဒ္ဒစ္စဆိုတာတမာတိကင်းမဲ့ပြီးစိတ်တည်ငြိမ်မှုမရှိတာ အဲ့ဒီတန်ရောစင်၅ပါးကိုတော့ဥဒ္ဓံဘာဂိယတန်ရောစင်လို့ခေါ်တယ်။ခေါင်းကခြေထားတဲ့ဂျိုး၅ချောင်းနဲ့အလားတူတယ်။အောက်ကိုတော့မဆွဲဘူးအထက်ကိုဆွဲတာသူက။အထက်ပြမပြေကိုရောက်စေနိုင်တဲ့ဆွဲတင်တတ်တဲ့တန်ရောစင်၅မျိုးလို့ဆိုအကောင်းတော့မဟုတ်ဘူးတန်လျာတဲကမလွတ်အောင်အောက်ကလည်းဆွဲထားတဲ့အပေါ်ကလည်းဆွဲထားတဲ့ဆိုတဲ့အဓိပ္ပာယ်ကိုပြောတာနော်။ အဲ့ဒီတန်ရောစနာနိစစ်တဝါနဒုက္ခတဏ္ဍံဂရိတတိပထမလူတယောက်ဟာဒုက္ခရောက်နေတယ်ခြေထောက်ကဂျိုး၅ချောင်းနဲ့ခြေထားတယ်ခေါင်းပိုင်းကဂျိုး၅ချောင်းနဲ့ခြေထားတယ်အဲ့ဒီမှာပထမခြေထောက်ကခြေထားတဲ့ဂျိုး၅ချောင်းကိုအရင်ဖြတ်လိုက်ဖြတ်ပြီးရင်ခေါင်းကခြေထားတဲ့ဂျိုး၅ချောင်းကိုလည်းဖြတ်လိုက်ဖြတ်လိုက်ပြီးဆိုတဲ့အခါမှာသူဟာလုံးဝလွတ်လွတ်လပ်လပ်ဖြစ်သွားတယ် အဲ့ဒါလိုပဲလူတွေမှာတန်ရောစင်10မျိုးရှိတယ်ထင်မယ်။ဩရံဘာဂိယတန်ရောစင်ဆိုတဲ့အောက်ဆွဲတဲ့တန်ရောစင်5မျိုးကိုလည်းဖယ်ရှားရမယ်။
อุดมบากิยะตัณหาสินสุเรอัตถะซวยเรตัณหาสินงาမျိုးကိုလည်းဖယ်ရှားအောက်ဆွဲတဲ့တัณหาสินงาမျိုးကိုတော့အနာဂါမိမဲ့နဲ့ဖယ်ရှားပြတယ်အထက်ဆွဲတဲ့တัณหาสินงาမျိုးကိုတော့ရတ္တမဲ့နဲ့ဖယ်ရှားလိုက်တယ်အဲ့တော့ရဟန္တာဖြစ်သွားပြီဆိုလို့ရှိရင်ကျိုးတွေလုံးဝပြုတ်ထွက်သွားကျိုးတွေပြတ်ပြီးသားဖြစ်သွားတัณหาสินဆယ်ပါးအကုန်လုံးပြတ်သွားတာဒီလိုဆိုလို့ရ လောကလူတွေကတန်ရောစင်ဆိုတာဘာမှမသိတဲ့အခါတာတန်ရောစင်တမိတန်ရောစင်ပစ္စည်းတန်ရောစင်လို့ဒီလိုခေါ်နေကြတယ်။တကယ်ကတော့သားကတန်ရောစင်မဟုတ်ဘူး၊တမိကလည်းတန်ရောစင်မဟုတ်ဘူး၊ပစ္စည်းကလည်းတန်ရောစင်မဟုတ်ဘူး။သားသမီးနဲ့ပစ္စည်းနဲ့ချားမှတွဲနေတဲ့တဏှာကဒါတန်ရောစင်ဖြစ်တယ်ပေါ့။အဲ့ဒါကိုဖြတ်ပြရမယ်လို့ဒီလိုဆိုလို့ရနော်။ရာဂမနံအဝိဇ္ဇင်္စဥဒိစ္စင်္စဝိဝေစီယ တန်ရစနာနေစစ်တဝါနာဒုက္ခတဏ္ဏကိရိတတ။အဲ့ဒီကျိုးဆယ်ချောင်းလုံးကိုဖြတ်လိုက်ပြီဆိုလို့ရှင်ဆင်းရဲဒုက္ခဆိုတာလုံးဝမလာတော့ဘူး။နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြနိုင်မှာဖြစ်တယ်။ခေပစ်တဝါဇာတိတန်တာ။တန်တရာထဲမှာအခုလိုတန်ရစင်ကျိုးတွေကင်းသွားလိုက်တာနဲ့တပြိုင်နက်တန်တရာထဲမှာလဲဖို့ဆိုတာသူ့မှာမရှိတော့။တန်တရာကိုလဲစေတတ်တဲ့ခိရိတာတွေအကုန်လုံးဖယ်ရှားပြီးသားဖြ
Shavita Pshatwabi, Dajamo, Kibidawa, Sadi Tandara, Parinya Yapunapawa, Namboa Sura, Malarobu, Namboagu Pshisirade Kilidariu Pelavi, Kilidari Neponsa Biro, Namboagu Tolu de Kandiari Surali Mashirobu, Titi Watami Nisata, Upatanda, Sredadi, Leshi, Tessi Tinsha, Pawa Mabe, Tessi Tinsha, Pawa Mabe, Tana Sura, Loa Mashiro, Hulu Sulu, Tessi Tinsha, Pawa Mabe, Salam Mutte, Tana, Lujin Damede, Tana, Dwellare, Tanari, Loa Kinsen, Babiro, Upatando, Sredadi, Jinde, Nalonega, Echam Biro, Nitayali Melu, Yasav Yaga. Kota sore teri mago, di dia go hoja ge rapi depo. Solura jenjo garo, di pagu solur de lelo solusi. Ku jiwe jenne, amye mudwe, ku seku lumalaine, ku seku lumalaine, ku seku tencho nayame, seku lelai mesoi, doka yau nayne, seku lumalaine de. Oh, say good, loom like Vene. I only net dress set at it. Diocin, Sam Yugo, Pesha Pinayame. Eri Diocin, Juri, Pesha Naima, Senior Dukaga, Loma Loma Pite. Eri Senior Dukaga, Loma Lutoma, Yen and Lone, Echam Mosura, Shashima Pite, Solo Yim Pite. Tajamo, Tia Chicken, Durozin Breda Bono. Hora the video of Yaya, Jinduin Zagasura. Yes, of Yakura and Hoja Bigere, Tu Boma, Lanyamu Bede, Soma Zagada, Pshede, Eri Soma Zagam Yahu, Tu Dre, Tambu Mapshana in Abshidoja, Jinduin Zagani, Matandi, Joja Tarapshid, Tajamu, Dude Riha, Akulu, Jinden Alone, Ejan Dwabi, Sinya Dukaga, Lumia Fusura. Tayozin, the Ari Pesha Pinai Mother, Pinai Lu, Cozy Cozy, the Wajabi Seiko, Luma Lifene, Kodanama, she needed Tayozin, Juri Peshane on Josa, Atom Nayava, Zigo, the D. ตัตวะมยาสวาตัตวะมยาสวาปิยังกวาปิยังกวาฉันนาจะวาสิตัตวะมยาสวาปิยังกวาฉันนาจะวาสิ Vidayi-chan, Tungapshan,
Yinjan Javasi. Mitayi Jam. Tongapsham. Yinjan Javasi. Tashi Jamma. Vichana. Duya Sandap Jivasi. Tashi Jamma. Vichana. Duya Sandap Jivasi. Kamodaram Bivitava Na Vida Davi Damuhada. Azara mara di divao nivana jandu taro. Tamodra lova do da moa se do gimjo ji e dea singu. Piwe doa wanda shenja tau jaya na jaya gonoja. Vida da vi pusa ni no vidi da se ya da hudam yarudi. Tamu heda pincha vetwin yimedin agedo kinsin lwimpyo bimya on pepsha akondi. Hondu sense medwi psija vasi gondari. Azaramara ujin le kwa na jin le kinti jin le senta no. Didiva ungilidahu bukhaten kinji ya simshi bita no. Neva na neva hukho imyuro no. Taro deya chikin se gongwe nya durozen nya dodi. Siandu barami sinzen miene miene. Malin bonde sayado muja vasi gongdati.